စစ်ကောင်စီရဲ့သတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ဇော်မင်းထွန်းကဒီဇင်ဘာ9ရက်နေ့ညပြောကြားချက်မှာဘယ်စစ်ကောင်စီတပ်သားကမှတရေဘောကြောင့်ပြည်လက်နက်ချအညံ့ခံခြင်းမရှိဘူးလို့ပြောခဲ့ပါတယ်။ကျွန်တော်တို့တပ်မတော်သားများအနေနဲ့ညီသူမြသူရဲဘောကြောင့်သူမရှိဘူး။တွားပြီးတော့ကြပူပေါင်းတဲ့လူမရှိဘူး။မိသားစုများရဲ့လုံခြုံရေးအရမိသားစုများရဲ့အသက်အန္တရာယ်အရဖမ်းဆီးခံရတာတွေရှိကောင်းရှိနိုင်တယ်။ဘသူမှသူရဲ့ဘောကြောင့်ပြီးတွားပြီးတော့အညံ့ခံတဲ့လူမရှိဘူးရှိစရာလည်းအကြောင်းမရှိဘူးဘူကျော်စောမင်းထွန်းပြောတဲ့ဘဲစက်ကောင်စီတက်သားကမှလက်နက်ချအညံ့ခံပူပေါင်းတာမရှိဘူးဆိုတဲ့အချက်နဲ့ပတ်သက်ပြီးမစ္စမကစည်းစိမ်ခဲ့တာမှာတော့လက်တွေ့မြေပြင်နဲ့ကွယ်လွယ်ပြီးမှားယွင်းနေတာကိုတက်သေးတာကများစွာနဲ့မြင်တွေ့ရပါတယ်မစ္စမမှာနိုဝင်ဘာလ15ရက်နေ့ကနေဒီဇင်ဘာလ15ရက်နေ့အထိဖော်ပြခဲ့တဲ့သတင်းတွေကနေကောက်ယူရရှိထားတဲ့စာရင်းတွေအရတလအတွင်းမှာလက်နက်ချအညံ့ခံလာတဲ့စစ်ကောင်စီတပ်သား348ယောက်ရှိပါတယ်။ဒီဇင်ဘာ14ရက်နေ့မှာကံကောမြို့မှာရဲစခန်းကရဲတပ်သားတယောက်လက်နက်နဲ့တကွာ ABSDF Column 3C ကိုလက်နက်ချခိုးလှုံလာခဲ့ပါတယ်။ဒီဇင်ဘာ4ရက်နေ့မှာတော့ဘကိုတိုင်းမုံမြို့နယ်တိုက်ပွဲအတွင်းမှာခလာရ84ကဒုတက်ရင်မှုဘုံမှုကျော်လက်ခိုင်ဦးဆောင်တဲ့စစ်ကောင်စီတပ်သား19ဦးလက်နက်ချအညံ့ခံခဲ့ပါတယ်။လက်နက်ချအညံ့ခံခဲ့တဲ့စစ်ကောင်စီတပ်သားတွေရဲ့နမည်ရာဒူးနဲ့ကိုပိုင်းအမှတ်အသေးစိတ်အချက်လက်တွေကို KNU ကထုတ်ပြန်ခဲ့တယ်လို့လက်နက်ချတဲ့ရုပ်သံကိုလည်းတော်ဝင်တောင်းစစ်ကြောင်းကထုတ်ပြန်ထားပါတယ်။ချင်းမြင်နယ်မတူပြီးမြို့မရဲစခန်းကရဲတပ်ကြတယောက်ကလည်းနိုဝင်ဘာ30ရက်နေ့မှာချင်းလန်းကာကွယ်ရေးတပ်ဖွဲ့မတူပြီး CDF မတူပြီးစီကိုလာရောက်ပူးပေါင်းခဲ့ပါတယ်။နိုဝင်ဘာ28ရက်နေ့မှာတော့ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်းခရိုင်ကုန်းချမ်းမြို့သိမ်းတိုက်ပွဲမှာခလာရ125ကလက်နက်ချခဲ့တယ်လို့မစ္စမကသတင်းဖော်ပြထားပါတယ်။ခလာရ125ကတရင်မှုနဲ့တပ်ဖွဲ့ဝင်တွေအပါအဝင်ပြည်သူစစ်နဲ့စစ်ကောင်စီတပ်သား282ယောက်ညီနောင်၃ဖွဲ့စီမှာလက်နက်ချခဲ့တယ်လို့လည်းညီနောင၃ဖွဲ့ကထုတ်ပြန်ထားပါတယ်။ဒီအရေးအတွက်ကိုတော့မစ္စမအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိပါဘူး။မွန်မြူနယ်ကြိုင်မရောမြို့နယ်ခြောက်နှခွတိုက်ပွဲမှာလည်းနိုဝင်ဘာ28ရက်နေ့တိုက်ပွဲမှာစစ်ကောင်စီတပ်သား၄ဦး KNL ပူးပေါင်းတပ်ဖွဲ့စီကိုလက်နက်ချအညံ့ခံခဲ့တယ်လို့နဂနီစစ်ကြောင်းကပြောပါတယ်။ဒါအပြင်နိုဝင်ဘာ23ရက်နေ့ကဖြစ်ပွားခဲ့တဲ့ခြောက်နှစ်ခွတိုက်ပွဲအတွင်းစစ်ကောင်စီတပ်သားတွေလက်နက်ချအလင်းဝင်လာတဲ့ရုပ်သံဖိုင်တစ်ခုကိုလည်းအထူးစစ်ဆင်ရေးတပ်ဖွဲ့ SOF ကဖော်ပြထားပါသေးတယ်။ Greeny ပြည်လွိုင်ကော်တက္ကသိုလ်ထဲမှာလည်းနိုဝင်ဘာ14ရက်နေ့မှာလွိုင်ကော်တက္ကသိုလ်ထဲကခမရ6တက်ခွဲမှုဘိုးကြီးကောင်းမြတ်ကိုဦးဆောင်တဲ့စစ်ကောင်စီတပ်သား32ဦးလက်နက်ချအညံ့ခံခဲ့ပါတယ်။လက်နက်ချတဲ့ရုပ်တံဖိုင်အပြင်စစ်ကူမလာလို့လက်နက်ချလိုက်ရတယ်လို့ဗိုလ်ကြီးကောင်းမြတ်ကိုပြောတဲ့ရုပ်တံကိုလည်း KNDF ကထုတ်ပြန်ထားပါရယ်။ဒါအပြင်နိုဝင်ဘာ25ရက်နေ့မှာလေစစ်ကောင်စီတပ်သား15ဦးထပ်မံလက်နက်ချခဲ့တယ်လို့ KNDF ကထုတ်ပြန်ပါရယ်။ရှမ်းဂရနီနယ်ဆက်လွိုင်လင်းလေးအခြေဆိုင်ခမရ930ကစစ်ကောင်စီတပ်သားမင်းသူအောင်အောင်သူဟိတ်နဲ့ခင်မောင်ရင်တို့ဟာလည်းနိုဝင်ဘာ19ရက်နေ့ကဖေခုံ PDF တရင်နဲ့တရင်အမှတ်106စီကိုလက်နက်နဲ့တကွခိုးလုံလာခဲ့ပါရယ်။ဒါတွေကတော့တလအတွင်းစစ်ကောင်စီတပ်သားတွေလက်နက်ချအညံ့ခံလာတဲ့ဖြစ်စဉ်တွေကိုမစ္စမကလက်လှမ်းမိသလောက်တတ်သိနေတဲ့ကွာအချက်လက်စူးစီးထားတာဖြစ်ပါရယ်။မြေပြင်မှာအချက်လက်တွေကဒီထက်ပိုများနိုင်ပါရယ်။ဒါအပြင်ဗိုလ်ချုပ်စော်မင်းထွန်းနဲ့စစ်တပ်နန်းကိုတစ်နှစ်ချာပြီးတက်ခဲ့တဲ့ဗိုလ်ကြီးဟောင်းနေမျိုးစံကတော့ဗိုလ်ချုပ်စော်မင်းထွန်းဟာဗိုလ်လောင်းဘဝကလေးကလင်ညာတက်တဲ့သူဖြစ်ပြီးဘယ်တော့မှအမှန်မပြောတတ်တဲ့သူဖြစ်တယ်လို့ဗိုလ်ချုပ်စော်မင်းထွန်းပြောတဲ့အလဲအညာတွေကိုတက်တည်ပြဖို့အတွက်လည်းရှိတယ်လို့မှတ်ချက်ပြုပါရယ်။ဗိုလ်စော်မင်းထွန်းဒီဗိုလ်လောင်းကလေးကဘယ်တော့မှအမှန်ပြောခဲ့တယ်လို့ပေါ့။ဒါတော့ तू ကသူ့ရဲ့ဝတီတိုင်းပြူသွားတာမဟုတ်သူပြောတဲ့စကားဒီဘယ်တော့မှမှန်ဘူးဆိုတာတော့ကျွန်တော်တို့ကတစ်ထစ်ချကောက်ချက်ယူလို့ရပါတယ်။ဇော်မင်းထွန်းပြောခဲ့တဲ့မြားလုံးဝမှားယွင်းတဲ့အချက်လက်တွေအများကြီးကိုကျွန်တော်တို့တက်တည်တက်ကြတဲ့ကွာပေါ်ထုတ်နိုင်တာဖြစ်တဲ့ကြောင့်အခုတို့အာသူတို့ပြင်းပြီးဆွဲထိန်းသိမ်းသွားတာဖြစ်တဲ့လုံးဝမှားယွင်းပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကိုချိဆက်လာတဲ့တရင်မှုတွေအများကြီးသူတို့ကိုယ်တိုင်အချိန်နေပြတာနဲ့တရင်လိုက်ကူပြောင်းပူပေါင်းမှုလမ်းကြောင်းနဲ့ကျွန်တော်တို့ဘက်ကစနစ်တကျခင်းချင်းပေးမဲ့လုံခြုံရေးအစီအစဉ်လမ်းခင်းမှုကိုစောင့်နေကြလို့ဖြစ်ပါတယ်။ဒါကြောင့်စစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ဇော်မင်းထွန်းပြောတဲ့စစ်ကောင်စီတပ်သားတွေလက်နက်ချအညံ့ခံခြင်းမရှိဘူးဆိုတာဟာလိန်ညာနေတာပဲဖြစ်ပါရဲ့ရှင်။